မြန်မာနိုင်ငံကနိုင်ငံရေးဖြစ်ပေါ်ပြောင်းလဲမှုတွေနဲ့ပတ်သက်ပြီးတော့လူ့အခွင့်အရေးရှုထောင့်ရဲ့အမြင်ကိုလူ့အခွင့်အရေးစောင့်ကြည့်အဖွဲ့ရဲ့မြန်မာနိုင်ငံဆိုင်ရာအခြေခံသုတေသီတီးမစ္စတာဒေးဗစ်မက်သီဆန်ကဝါရှင်တန်မြို့ရောဝစ်ဒရိုးဝူလ်ဆန်နိုင်ငံတကာစင်တာမှာဖေဗူလာရီလ23ရက်နေ့ကရှင်းလင်းတင်ပြတွားခဲ့ပါတယ်။သူဟာမြန်မာနိုင်ငံကိုမကြတိခင်ကတွားရောက်ခဲ့ချိန်မှာဋိဂျုံတည်ရှိလာတဲ့အချက်တွေပေါ်မှာအခြေခံပြီးတော့တင်ပြတွားခဲ့တာပါ။မြန်မာနိုင်ငံကဖြစ်ပေါ်ပြောင်းလဲမှုတွေဟာ အတော်လေးကိုမြင်မြန်ဆန်ဆန်ပြစ်ပော်နေတဲ့အကြောင်းသူကပြောပါလေ။မကြသေးရင်ကထောင်ကနေပြန်လွတ်ပြီးလိုက်တဲ့နိုင်ငံရေးအကြီးအကဲတွေစီကအစိုးရနဲ့ပူးတွဲပြီးတော့ရေရှည်တည်တတ်မဲ့ညဉ့်ဉန်းရေးကိုတီဆောက်ဖို့ဆိုတဲ့သတင်းစကားတွေကိုကြားခဲ့ရတယ်လို့လဲဆိုပါရယ်။မြမအစိုးရရဲ့ခွင့်ပြုချက်နဲ့ဒီလိုပုံမှန်လင်းလင်းပြောဆိုဆွေးနွေးနေတာတွေကိုတွေ့ရပါမိမယ်။ တိုင e ်းရင်းသားဒေသတွေမှာဖြစ်ပေါ်နေတဲ့စစ်ပွဲတွေရပ်တန့်သွားပြီလို့ပြောလို့မရတဲ့အကြောင်းကိုလေမစ္စတာမက်သီဆန်ကထောက်ပြသွားတာညမာစစ်တပ်ကသာမကတိုင်းရင်းသားလက်နက်ကိုင်တပ်တွေကပါပြည်သူတွေအပေါ်လူအခွင့်အရေးချိုးဖောက်မှုတွေကိုဆူဆူဝါးဝါဆက်လက်ကျွလွတ်နေတယ်လို့လည်းသူကပြောပါတယ်။သူခီးရင်းရဲ့အတွေ့အကြုံအရအရင်ကထုတ်ပေါ်မပြောရဲကြတဲ့မြန်မာနိုင်ငံကလူအခွင့်အရေးချိုးဖောက်မှုတွေကိုအခုဆိုရင် လူအတော်များများပြောရဲဆိုရလာတာကိုတွေ့ရတယ်လို့စစ်တပ်ရဲ့လူအခွင့်အရေးချိုးဖောက်မှုတွေရှိနေတာကိုအဆိုရထိပ်ပိုင်းခေါင်းဆောင်တွေကိုယ်တိုင်ကပြောဆိုလာတာကိုတွေ့ရတယ်လို့ Mr. Mattison ကပြောပါရယ် And it's clear from talking to a lot of journalists that they just have a lot more freedom. Um there are limitations of course. They can report You know 19 chain khan hya တဲ့သတင်းမျိုးတွေကိုလည်းအခုဆိုရင်ပြောဆိုရေးသားခွင့်ရလာတာတွေတွေ့ရတဲ့အပြင်သတင်းမီဒီယာရဲ့အပြောင်းလဲတွေကိုတွေ့ရတယ်လို့လည်းသူကဆိုပါရယ် မြန်မာနိုင်ငံမှာဒီလိုအပြောင်းလဲတွေကိုတွေ့နေရပြီပဲစစ်တပ်ထိန်းချုပ်မှုများတဲ့နေရာတွေမှာအပြောင်းလဲတွေမတွေ့ရတဲ့အတွက်လူအခွင့်အရေးချိုးဖောက်မှုတွေဟာအရင်အတိုင်းပဲဆက်လက်ရှိနေသေးတယ်လို့လဲသူကပြောပါတယ်နောက်တစ်ချက်ကတော့မြန်မာနိုင်ငံထဲမှာနိုင်ငံရေးအကျဉ်းသားတွေဆက်လက်ကြမ်းရှိနေသေးတဲ့အချက်ပါမြမအစိုးရကနိုင်ငံရေးအကျဉ်းသားယာနဲ့ချီပြီးလွတ်ပေးလိုက်ပြီပဲအနည်းဆုံးအရေးအတွေ့ရာခိုင်နှုန်းရှိတဲ့နိုင်ငံရေးအကျဉ်းသားတွေဟာ မြန်မာနိုင်ငံကအကျဉ်းထောင်တွေအတိအကျမှာဆက်လက်ကြမ်းရှိနေတည်တယ်လို့လဲမစ္စတာမက်တီဆင်ကပြောပါတယ် However the caveat for that is that we still think that there are several hundred uh, political prisoners remaining in in Burmese prisons သူတို့တွေရဲ့လွတ်မြောက်ရေးအတွက်နိုင်ငံကအတိုင်းဝိုင်းကဆက်လက်တွန်းအားပေးရမှာဖြစ်တယ်လို့ဒီအတွက် ICRC အပြည်ပြည်ဆိုင်ရာချက်ချင်းဤအဖွဲ့ကိုအကျဉ်းထောင်တွေကိုဝင်ရောက်စစ်ဆေး권ပြုပြီးတော့နိုင်ငံကြီးအကျဉ်းသားစင်အတိအကျရအောင်ကြိုးပမ်းမှုလို့လဲသူကပြောပါတယ် နောက်ထပ်ကြီးမားတဲ့အပြောင်းအလဲကြီးတစ်ခုကတော့ဒေါံဆန်းစုကြည်နဲ့အစိုးရကြားဆက်ဆံရေးတွေတဆင့်ပြီးတဆင့်တက်လာတာကိုလည်းတွေ့ရပါရတယ်။တပည့်ရဲ့လို့ရကိုတခြားတပည့်ကသူ့ပြောင်းလုဆောင်လာတာမျိုးကိုလည်းတွေ့ရပါရတယ်။သူ့ရဲ့ခီးစဉ်အတွင်းမှာဆိုရင်အရင်ကဒေါံဆန်းစုကြည်ရဲ့နာမည်ကိုဂျေဂျေလုံးလုံးမခေါ်ရဲတဲ့အနေအထားကနေဒေါံဆန်းစုကြည်ပုံပါတဲ့ ပေါ်ယောအောင်ဆန်းပုံပါတဲ့တီရှပ်တွေပိုစတာတွေတုတ်ချိတ်တွေကိုနေရာဒါကမှာတွေ့ရတယ်လို့လေသူကပြောပါတယ်။ဒါပေမဲ့ဥပဒေပြောင်းလဲမှုတွေက мян ဆန်လွန်းနေပြီးတော့ဒီအတွက်ကိုလေအတော်များများကစိုးရင်ကြောက်ကြနေတယ်လို့လေမစ္စတာမက်သီဆန်ကပြောပါတယ်။ဥပဒေတွေကိုမြန်မြန်ဆန်ဆန်ပြောင်းလဲလိုက်တာကအဆင်ပြေတိုးတက်သွားမေလို့ပြောဆိုလို့မရတဲ့အကြောင်းပြောင်းလဲတဲ့နေရာမှာကောင်းတဲ့ဥပဒေတွေပြည်နာတွေကြံ့ရှိနေသေးတဲ့ဥပဒေတွေရှိရမှာအရင်တုန်းကရှိခဲ့တဲ့ ဒငးရေးလှလခွင့်တွေကိုဖိနှိပ်ချုပ်ချယ်ထားတဲ့ဥပဒေတွေကြံရှိနေသေးတဲ့အကြောင်းကိုလည်းမစ္စတာမက်သီဆန်ကထောက်ပြသွားပါ रे ဘယ်လိုပဲဖြစ်ဖြစ်မြန်မာနိုင်ငံကပြောင်းလဲမှုတွေဟာဘယ်သူမှမမျောလင့်ခဲ့တဲ့အရှိန်အဟုန်နဲ့ဖြစ်ပေါ်နေတယ်လို့ဒါကိုရပ်တန့်မသွားဖို့နဲ့စစ်တပ်နဲ့လက်နက်ကိုင်အဖွဲ့တွေကိုမဖြစ်မနေပြောင်းလဲဖို့လိုအပ်တယ်လို့မစ္စတာဒေးဗစ်မက်သီဆန်ကအလေးထားပြောဆိုသွားခဲ့ပါ रे